မန္တလေးမြို့လိုတိုးတက်ဖို့အတွက်2019ခုနှစ်ရန်ကုန်မြို့တော်စီပင်သားရဲကော်မတီရဲ့ရွေးကောက်ပွဲတွင်မဲပေးဖို့လိုတယ်လို့ဆိုတော့သားစုကပြောပါတယ်အာကျော်ဘောနော်ဒီမဲပေးရတာကအရေးကြီးရဲ့ဒီဘောနော်ဒီတင်မြောက်လိုက်တဲ့ပုံကောကနေပြီးတော့တလွဲရေလောက်တယ်ဆိုရင်ဒါကိုကမဲပေးခဲ့ပဲနဲ့ဘောနော်တသူမဲအဲ့ဟိုအခုအမေရိကမှာဖြစ်တယ်ဆိုဒေါ်နယ်ထရမ့်ဆိုရင်သူနိုင်ဝါဆိုသူ့သူကသူ့ကိုပေးရမဲရမို့သူများကိုသွားပေးရမဲသူများအတိုက်ခံကိုပေးရမဲတွေရမပေးတဲ့အတွက်ကြောင့်မပေးတဲ့မဲကြောင့်သူကနိုင်ဝါတာပေါ့နော်အဲ့လိုမျိုးပဲဒီစီပင်မှာလည်းဖြစ်သွားနိုင်တယ်ဖြစ်လာနိုင်တယ်ဆိုတော့ကျွန်တော်တို့သွားတွေ့ရတယ်ဆိုတော့တနေ့တော့ကတော့ကျွန်တော်အနေနဲ့မိတ်ဆွေတွေပြောချင်တာစီပင်ကမဖြစ်မနေပေးရမယ်တဘောကကျွန်တော်တို့မန်းလေးမျိုးကြီးလို့ပေါ့နော်အဲ့တိုးတက်တာမြင်မြင်နဲ့လပမြင်မြင်နဲ့ဆိုရင်တော့ရန်ကုန်စီပင်ကိုကျွန်တော်တို့ကမဲကိုပေးမှဖြစ်မှာပေါ့နော်မလ31ရက်နေ့တွင်ကျင်းပမယ့်2019ခုနှစ်ရန်ကုန်မြို့တော်စီပင်သားရဲကော်မတီရဲ့ရွေးကောက်ပွဲတွင်ပါဝင်ရှင်ပြိုင်တဲ့ကိုယ်စားလှယ်လောင်းများကိုဆန္ဒမဲပေးရန်အတွက်ရန်ကုန်မြို့ကမဲပေးပိုင်ခွင့်ရှိသူရဲ့10ရာခိုင်နှုန်းကသာစိတ်ဝင်စားမှုရှိတယ်လို့စစ်တမ်းတွေကသိရပါတယ်။ဟုတ်ကဲ့ကျွန်တော်ရဲ့ဖြစ်မြင်ဆချက်ကတော့ကျွန်တော်တို့စတင်ပြီးတော့ဟိုမဲဆွေစီယုံစဉ်ကာလာကျွန်တော်တို့ရန်ကုန်မြို့တော်စီပင်သားရဲကော်မတီဝင်လောင်းအနေနဲ့ဝင်ရောက်ရှင်ပြိုင်စဉ်ကာလာကကျွန်တော်တို့ထင်မြင်ယူဆထားတာ30ရာခိုင်နှုန်းလောက်တော့ပြည်သူတွေကတော့ဒီကျွန်တော်တို့ကော်မတီဝင်ရွေးကောက်ပွဲကိုဟိုစိတ်ဝင်စားမယ်လို့ထင်ခဲ့တယ်ဒါပေမဲ့တကယ်ယခုအချိန်မှာတော့ကျွန်တော်တို့စစ်တမ်းနေရအောင်ထင်မြင်ယူဆချက်တွေရအောင်ကျွန်တော်တို့က100ရာခိုင်နှုန်းလောက်တော့ပြည်သူကသာစိတ်ဝင်စားမှုရှိလာတယ်တရင်ပတ်နှစ်ပတ်ကျော်သာလိုတော့တဲ့စီပင်ရွေးကောက်ပွဲအတွက်ကိုယ်စားလှယ်တွေဘက်ကမဲဆွယ်စည်းရုံးမှုများလှုပ်ဆောင်လျက်ရှိပြီးစီပင်ရွေးကောက်ပွဲမဲပေးပိုင်ခွင့်ရှိသူ3တန်းခွဲတွင်10ရာခိုင်နှုန်းဖြစ်သောလူဦးရေ3သိန်းခွဲခန့်ကသာမဲဆွယ်စည်းရုံးမှုများနဲ့မဲထည့်ဖို့အတွက်စိတ်ဝင်စားမှုရှိနေတယ်လို့စစ်တမ်းတွေကသိရပါဗျ။စောင့်ဝင်နေပြဿနာတွေကြောင့်တော့၎င်းအရင်ကမဲဆွယ်ခဲ့တဲ့ကိုယ်စားလှယ်တွေအနေနဲ့သူတို့ရဲ့ပြောဆိုကြေပေးချက်တွေအတိုင်းဖြစ်မြောက်အောင်မလုပ်ဆောင်နိုင်တာတွေကြောင့်စီပင်ရွေးကောက်ပွဲပေါ်စိတ်ဝင်စားမှုနည်းပါးနေတာဖြစ်တယ်လို့ပြည်သူတွေဘက်ကပြောပါဗျ။ရွေးကောက်ပွဲအတွက်မဲစင်းကောက်ရာတွင်အားနည်းမှုတွေရှိတာကြောင့်မဲပေးဖို့မဲဆန္ဒရှင်စည်းရုံးတွေမပါတဲ့သူတွေလည်းရှိတယ်လို့သိရပါဗျ။